ဟုတ်မင်္ဂလာပါဟို Facebook page ကနေကျွန်တော်တို့ပတ်စံပေးပြီလားမပေးသေးဘူးလားအလွယ်ဆုံးစစ်နေကိုကျွန်တော်မိနစ်ပိုင်းအတွင်းပြပေးပါမယ် Okay ဆက်လက်ကြအောင် SMH ID sharing page ကနေကြိုဆိုလိုက်ပါတယ် Okay အဲ့ဆိုရင်ကျွန်တော်တို့ကဒီ page ရောက်ပြီပေါ့နော် page ရောက်ပြီဆိုရင်ကျွန်တော်တို့ကဒီဟာပေါ့ icon tab လေးကိုလည်းတစ်ချက်နှိပ်ပေးပေါ့နော်အဲ့ဆိုကျွန်တော်တို့ page subscribe full site မြင်ရမယ် page ကိုလေမျက်နှာပြင်တစ်ခုလုံးအပြည့်မြင်ရမယ်နေရာကိုရောက်ရှိသွားမှာဖြစ်ပါတယ်ဟောတိုင်းကြခဏနော်Okay, and now we're going to talk about the manage. So, manage is a little bit of a check. Manage is a manage. Manage is a manage. Manage is a manage. The follower is a great reach. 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 Monetize is a feature. Monetization is a great reach. အဲ့ဒီကမရအောင်ဆိုလို့ရှိရင်ရတယ်ဟိုးအောင်နာမှာလေ creator support ရှိတယ်အဲ့ဒီကဝင်လဲဝင်ပြီးလဲအတူတူပဲเนาะရတယ်အဲ့အဲ့ဒါဝင်ပြီးမယ်เนาะအဲ okay အဲ့မှာဆို monetization ဆိုတဲ့ feature ရှိတယ်အဲ့အဲ့ဒါဝင်ပြီးမယ် sorry เนาะဒီကဒီကမဟုတ်ဒီ feature လေးမဟုတ်เนาะဒီဒီညာလေးမဟုတ်အဲ့နာမဟုတ်เนาะဒီညာလေးပါဒီညာလေးဟိုကပေးရောက်ပတ်စံ bank account ချိန်တဲ့ဟာကြီးကြည့်တာဒီထဲဝင်ပြီเนาะ shortcut ဆိုတဲ့ဒီထဲဝင်ပြီเนาะ okay အဲ့ဒါဝင်ပြီးပါအဓိကဒီစာမျက်နှာကိုရောက်သွားမယ်အင်း instream ads ဆိုတဲ့နေရာရောက်သွားမယ်ဒါအဓိကဟိုမြန်မာနိုင်ငံမှာเนาะ star တို့ inc တို့အဓိကနဲအဲ့ဒါလေးရောက်မယ်ဒီအမျိုးသမီးရဲ့မျက်နှာကိုမြင်ရပြီဆိုရင်ဒါကြည့်လို့ရပြီအဲ့လိုအလွယ်မှာထားเนาะ okay အဲ့ဒါအောင်နာနဲ့သွားပြီမယ် okay အဲ့မှာဆိုရင်ကျွန်တော်ဒီမှာ eligible country ပေါ့เนาะဒါဆိုတို့ခွင့်ပြုတဲ့နိုင်ငံမဟုတ်ဘူးအဲ့ဒါတွေပြင်ဆင်ရမယ် follower တွေမပြည့်သေးဘူး policy တော့မညှိထားတာမရှိဘူး view လည်းမပြည့်သေးဘူးနော်အမအကောင်လုံး green color လေးစိမ့်နေတယ်စိမ့်နေတယ်စိမ့်နေတယ်အစိမ့်၅ချက်ဆိုပတ်စံဝင်ပြီအစိမ့်၅ချက်စီးပွားတက်နော်မှတ်ထားလိုက်တော့အစိမ့်၅ချက်ဆိုလို့ရှိရင်ဒါပတ်စံဝင်ပြီပေါ့နော်အဲ့လိုလေးအလွဲမှတ်ထားလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်ထပ်ပြီးသိလို့တဲ့အကြောင်းလေး comment မှာတောင်းဆိုသွားလို့ရပါတယ်ဟုတ်ကဲ့ပါခင်ဗျ